ကဲဒီနေ့တော့ဆရာတို့အနေနဲ့ Advanture game ရဲ့ဒီ game code ကလေးဆရာတို့ဒီမှာအမှားလေးတွေပြင်ပေးရအောင်ဒီမှာဆိုလို့ရှိရင် Advanture game ရဲ့ format ကိုသူတည်ပေးထားတာဖြစ်ပါတယ်အ game အကြောင်းကိုရှေ့ပိုင်းမှာသူရှင်းပြနေပါတယ်ရှင်းပြနေချိန်မှာဒီမှာဆရာတို့ရေးတဲ့ date ကိုထည့်ရမှာဖြစ်ပါတယ်ဒါမှသာလေဒီ program ကိုပြန်ကြည့်တဲ့အချိန်မှာဘယ်နေ့ကရေးခဲ့ဆိုတဲ့ထောက်ထားကျန်ခဲ့မှာဖြစ်ပါတယ်အဲ့တော့ဒီနေ့ date ကိုဆရာတို့ထည့်ပါမယ် February 2022ပါအဲ့တော့နောက်တစ်ခုကတော့ကိုယ့်နာမည်ကိုရေးပေးရမှာဖြစ်ပါတယ်အဲ့တော့ဒီ code တွေမှာအမှားတွေပါနေပါတယ်အမှားတွေရှာပြီးပြင်အောင်ဒီမှာသူ underline လေးနဲ့ပြနေပါတယ်အဲ့တော့ print ကသူထောက်လိုက်တာနဲ့သူကဒီမှာ PIND print ဆိုတာမရှိဘူးတဲ့ R တစ်လုံးကြံခဲ့တယ် R လေးဖြည့်လိုက်ရင်မှန်သွားပါလိမ့်နောက်တစ်ခုဒီ print ကတော့သူအဖြူအောင်နဲ့ပြနေပါတယ်အဲ့တော့ print ကိုမသိဘူးတဲ့ဘာလို့မသိရလဲဆိုတော့စာလုံးကြီးဖြစ်နေလို့ပါအဲ့တော့အဲ့လိုအမှားလေးတွေကို use ဆိုင်ရမှာဖြစ်ပါတယ်အဲ့တော့ဒီမှာ green အဖွင့်ပိတ်တွေ single quote double quote အဖွင့်ပိတ်တွေလည်းမှန်ဖို့ကြိုးစားပြီးရေးရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် program မှာအမှားမရှိတော့ပါဘူး run ကြည့်ပါမယ်အဲ့တော့အခုဆိုလို့ရှိရင်သူရေးခိုင်းတဲ့စာသားတွေမှန်ကန်ကန်နဲ့ပေါ်နေပြီဖြစ်ပါတယ်အဲ့တော့နောက် program လေးတစ်ပုဒ်ကိုဆက်ကြည့်ရအောင်အဲ့တော့ဒီမှာခုနက program ကိုဆရာတို့ဒီဘက်မှာထပ်ပြင်ရအောင်3လပိုင်းဟော2လပိုင်း2022အဲ့ဒါတွေ face ဖြစ်ပြီးပါပြီအဲ့ဒီမှာသူဘာလုပ်လဲဆိုတော့ player live ပေးမယ်ဒီ chocolate ပေးမယ် player ရဲ့ဒီတောင်းဖို့အတွက်ဆိုရင်နာမည်ကိုတောင်းပါမယ်နာမည်ကိုတောင်းပြီးအဲ့နာမည်ကိုသုံးပြီးတော့ကြိုးဆိုပါတယ်လို့ပြောမှာဖြစ်ပါတယ်အဲ့တော့ဒီမှာ player name ကိုသုံးပြီးတော့သူကနောက်ခွန်းဆက်ပြီးတကြောင်းဆင်းပါမယ်ပြီးလို့ရှိရင်သူ့ရဲ့ age ကိုဖတ်ပါမယ်ဒါတွေကရှေ့မှာသင်ပြီးသားတွေဖြစ်ပါတယ်ပြီးလို့ရှိရင်ဆရာတို့သူ့ကိုအသက်ဘယ်လောက်လဲဆိုတာကိုပြောဖို့အတွက် string ပြောင်းပါပြီးရင်တကြောင်းဆင်းပါအဲ့တော့ဒီ game ထဲမှာတော့လူနှစ်ယောက်နဲ့တွေ့ရမှာဖြစ်ပါတယ်တယောက်က shop owner ဖြစ်ပြီးတော့တယောက်ကတော့ robot ပဲဖြစ်ပါတယ်အဲ့တော့ဒီမှာ space လေးတွေချလိုက်လို့ရှိရင်ကြည့်ရတာပို့ပြီးတော့ရှင်းသွားတာတွေ့ရမှာဖြစ်ပါတယ် owner name ကိုသူကဒီမှာ input နဲ့ဖတ်ထားပါတယ် owner name က string ဆိုတော့ဒီတိုင်းတန်းသုံးနိုင်ပါတယ်အဲ့တော့ program လေးက ရိုးရှင်းလေးဖြစ်ပါတယ်ဒီအဆင့်မှာသူက gain အတွက်လိုအပ်တဲ့ variable တွေကို initialize လုပ်တယ် initialize ဆိုတာကဒီသူတန်ဖိုးတွေကို assign လုပ်လိုက်တယ်တန်ဖိုးတွေကိုအစပြိုးပေးလိုက်တယ်ပြီးရင် user စီကလိုတဲ့ information တွေကိုတောင်းတယ်အဲ့ဒီ information တွေကိုသုံးပြီးတော့သူဖော်ပြချက်တွေ statement တွေပြုလုပ်တာဖြစ်ပါတယ် run ကြည့်အောင်program ကိုပြန်ပြီးတော့ဖန်ကြည့်အောင်ဒီနေရာမှာပါ error တွေရှိနေတယ်အဲ့တော့ဒီကောင် run နေတယ်ဟုတ်ပြီဒီမှာနာမည်မေးနေတာ
program error ရှိတာမဟုတ်ဘူးအဲ့တော့နာမည်ထည့်လိုက်မယ်အဲ့တော့ဒီမှာသူတို့လိုချင်တဲ့ information တွေရေးရတဲ့အပိုင်းပြီးသွားပါပြီကဲဒီ program လေးမှာတော့ဘာမှ true to မပါပါဘူး very very ပါမယ်နောက်ပြောလို့ရှိရင်ဒီနာမည်တောင်းမယ်အသက်တောင်းမယ် program လောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်